2020ခုနှစ်မြမရွရမဟာတကြံမှာမန္တလေးကျုံးပွဲမှာရေကစားမှန်တပ်နဲ့စတုတ္ထိတာအလှူတွေကိုကျွေးမွေးဖို့မန္တလေးမြို့တော်စီပင်ကဖိတ်ခေါ်ထားတယ်လို့သိရပါတယ်။မြမရှေးဟောင်းနေရာတစ်ခုဖြစ်တဲ့မန္တလေးကျုံးပွဲမှာနှစ်စဉ်ရေကစားမှန်တပ်တွေတိစောက်ပြီးရေဘက်ကစားကြပေမဲ့အဲ့ဒီကျုံးရွေကိုပြည်သူတွေကတောက်ရဲဖြစ်သုံးဆွဲနေကြတာကြောင့်ရေစိုးရေညစ်တွေဝေရောက်မှုမရှိစေဖို့တတိထားတဲ့တယ်လို့မန္တလေးမြို့ဒေသခံစာရေးဆရာဦးစုငတ်က CNI သတင်းဌာနကိုပြောပါတယ်။ကျုံးပွဲရေကစားကြတာကတော့ကျုံးကတော့ဟိုစီဟောင်းဖို့တဲ့ရှိတယ်။နောက်ကျုံးကြီးကိုလည်းဟိုတုံးဆွဲကြတဲ့ညလူရှိတော့လေ။ဟိုကျုံးမတန့်ရှင်းအောင်ဆိုတဲ့အနေအထားမျိုးဆိုတော့မဖြစ်တယ်။ဒါပေမဲ့တကယ်ဆိုလည်းဒီကရာကြတာကတော့ဒါဟိုကျုံးလေးကရုပ်ရည်ပြန်မဝင်အောင်စီမံနိုင်တော့ကောင်းတယ်ပေါ့လေ။အိမ်ကြီးကနေမှကိုယ်အိမ်ရှိဒီမှာကိုယ်အိမ်ကရေနဲ့ဆက်ကြတာမျိုးတော့လုပ်နိုင်မှာပေါ့။ဒါပေမဲ့ဒီကင်းကကျေးဇူးမြတ်လက်ဆက်ကဲချေဒီရလက်ဆက်ကဲချေမျိုးအဲ့လိုတက်ဖို့ကလည်းပေါ်ဒီတက်ဖို့ကလည်းနည်းနည်းတော့ဟာကဲတူကဲကဲချေနေတာပဲလေနော်အဲ့တော့လေအေးဟိုကျုံးပေးပက်ကြတာကတော့အများရန်ပက်နေကြတာပဲဒါပေမဲ့ခဏပြောလို့ပေါ့လေဒီကျုံးကဒါချီဟောင်းလေးဖြစ်တယ်ဒါတော့မြို့လူတောက်တုံးလေးသုံးသွက်နေတဲ့ဈေးလေးဖြစ်တယ်ဆိုတော့အဲ့ဒါကိုတော့သတိထားရအောင်နော်ပြီးခဲ့တဲ့2019ခုနှစ်မန္တလေးတကြံပွဲတော်မှာကျုံးပေးပက်လယ်မှာရေကစားမန်တပ်55ခုနဲ့စတုထီတာမန်တပ်15ခုခွဲပြုတ်ပိတ်ခဲ့ပြီးယခုနှစ်မှာတော့မန်တပ်မြင်မြခွဲပြုတ်ထားတာကိုမသိရှိရသေးပါဘူး။မန္တလေးမြို့ကိုတကြံပွဲတော်နဲ့လူ widetilde များထင်ရှားပေမဲ့ယခုခါကိုဗစ်ကပ်ရောဂါနဲ့လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေနဲ့ကုန်စည်နှုန်းအဆမတန်ကြီးမြင့်နေမှုတွေကြောင့်စိတ်ဝင်စားမှုနည်းပါတယ်လို့မန္တလေးမြို့ဒေသခံတဦးဖြစ်တဲ့စာရေးဆရာမင်းထက်ငိမ့်ချန်းကပြောပါတယ်။မန္တလေးဆိုတော့ဒီကြံမှာဘုံထင်ရှားဟုတ်တယ်လည်းဒီနေ့ကတော့ဗျာဒီကုနာဒီလိုလေးရတဲ့အကုန်လုံးဒီကရကမှာရတယ်ရောက်လာပြီးရောဒီကရမှာဒီနိုင်ငံထဲမှာဖြစ်နေတဲ့အဲဒီဘက်ကအရေးကြီးတယ်ပေါ်တော့ကစိတ်ကြီးစင်းရဲကြမဟုတ်ဘူးဒီကလည်းအဲကုနာဒီလိုပတ်တော့ကညာရည်ရဲ့ချုပ်ကြီးနေရတယ်နောက်ချက်ကအဲကိုလေးလုံးနေတယ်တရားကြည့်နေတယ်ခုဒီနေ့ဆိုရင်ဓာတ်ကြီးလေးက900ချက်မှရရှိတယ်လေဟုတ်တယ်ဒီတော့ဒီလိုမှဟိုဒါကမှရပြောပါနဲ့ဒီထားလည်းမရှိဘူးနောက်တော့အန်ဒီရရရလည်းအဲဒီနေ့ဒီသိကြရနေခင်ဗျာငယ်ငယ်ကြီးပေါ်လာနေတယ်လည်းအန်ဒီရရှိတယ်ဟိုဒီကျန်တော့ကျွန်တော်ကကျုံးလေးတော့ကြည့်ပြီးပါပြီးတိတ်ကိုစိတ်ဝင်စားမှုလည်းမရှိဘူးအဲ့ဒီနောက်လက်ရှိကာလကနိုင်ငံတွင်ပဋိပက္ခရှိနေတဲ့အချိန်ဖြစ်တဲ့အတွက်ကြံ့ရည်ကစားသူတွေအနေနဲ့တတိထားသင့်တယ်လို့စာရေးဆရာဦးစုငတ်ကဆက်ပြောပါတယ်ဒီတော့ထားကြမှာပေါ့ဒီနေ့ဒီကအမှန်ရှုပ်ထွေးနေတဲ့ကာလလေးဖြစ်တယ်လူတွေကလည်းပြောရပြီဆိုရင်ဟိုလာပျော်ဖို့ပါဖို့ဆိုတာစိတ်အနေနဲ့ကြီးကြီးနဲ့ရှိမှပျော်ရပါလို့ကောင်းတာလေနော်နော်အဲ့တော့အမေရိကန်ကြီးနိုင်ငံတော်တတိတော့ထားကြမှာပေါ့နော်အဲ့လိုတတိထားကြမှာမန္တလေးကျုံးပွဲမှာကျုံးရည်ကိုရေစုပ်ဆက်နဲ့စုပ်ယူပြီးရေဘက်ကစားခွေကိုငွေကျပ်2သိန်းခွဲတတ်မှတ်ထားပြီးမန္တလေးမြို့တော်ဝန်စီပင်သာယာရဲ့ကော်မတီကရေကစားခွေလက်မှတ်ကိုထုတ်ပေးမှာဖြစ်တယ်လို့သိရပါတယ်